မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဩဂတ်လ14ရက်အင်္ဂါနေ့အတွက် VOA TV သတင်းလောအစီအစဉ်စတင်နေပါပြီရှင်ဒီနေ့အစီအစဉ်မှာတော့တရုတ်နိုင်ငံကနေမြန်မာနိုင်ငံကချင်ပြည်နယ်ကဒုက္ခသည်တွေမြန်မာနိုင်ငံနဲ့ပြန်ဖို့တွန်းအားပေးနေတယ်ဆိုတဲ့သတင်းရုရှားနိုင်ငံသားရေးဝန်ကြီးကမြန်မာနိုင်ငံရခိုင်ပြည်နယ်ကအကြမ်းဖက်မှုတွေအပေါ်စုံစမ်းစစ်ဆေးအရေးယူမှုတွေလုပ်ဖို့တိုက်တွန်းနေဆိုတဲ့သတင်းတွေကိုနားဆင်ကြရမှာပါခင်ဗျာဒီလိုမြန်မာသတင်းတွေပြင်နိုင်ငံတကာသတင်းတွေမှာတော့အီဂျစ်မှာသမ္မတတက်ကနေအီဂျစ်စစ်တပ်ကထိတ်တန့်ခေါင်းဆောင်တို့ကိုယာရုကဖယ်ရှားလိုက်တဲ့သတင်းတခါအီရန်နိုင်ငံမှာဖြစ်ခဲ့တဲ့ငလျင်နှောက်ဆက်တွေအခြေအနေစတာတွေပြင်သတင်းဆောင်မတွေကိုတင်ဆက်ပေးသွားဖို့ရှိပါတယ်ရှင်ဒီအစီအစဉ်ကိုမနေ့ပိုင်းအပြင်ညပိုင်းမှာလည်းထပ်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ခင်ဗျာအခုနောက်ဆုံးရသတင်းလွှာတွေကိုတင်ဆက်ပေးပါရမရှင်တရုတ်နိုင်ငံထဲမှာရောက်နေတဲ့ကချင်ဒုက္ခသည်တွေမြန်မာနိုင်ငံထဲပြန်နိုင်အောင်စီစဉ်ဖို့တရုတ်အစိုးရကကချင်လွတ်လပ်ရေးအဖွဲ့ KIU ကိုတိုက်တွန်းနေပါတယ်။ဒီအတွက် KIU ကရွှေ့ပြောင်းဖို့စတင်ပြင်ဆင်နေပေမဲ့ဒုက္ခသည်တွေကတော့ပြောင်းရွှေ့ဖို့ဆန္ဒမရှိကြဘဲဖြစ်နေပါတယ်။တရုတ်နိုင်ငံရွှေလီခရိုင်နောင်တောင်းမြို့နယ်အတွင်းမှာဒုက္ခသည်စခန်း6ခုရှိပြီးတော့စုစုပေါင်းကချင်ဒုက္ခသည်4,500လောက်နေထိုင်နေတာဖြစ်ပါတယ်။ဒီဒေသဟာဗမော်လွယ်ကျင်နဲ့နန်ခမ်းကားလမ်းဘက်တစ်ချမ်းမှာရှိနေတာဖြစ်ပါတယ်။ KIU ဘက်ကတော့တရုတ်အာဏာပိုင်တွေကတိုက်တွန်းတာကြောင့်နောင်တောင်းစခန်းနဲ့16မိုင်လောက်အကွာ KIA ထိန်းချုပ်ရာလနာဇွတ်ဒေသမှာစခန်းသစ်ဆောက်လုပ်ဖို့ပြင်ဆင်ထားတယ်လို့ KIA ဒုက္ခသည်ရေးရာတာဝန်ခံဦးဒွဲပီစာက VOA ကိုပြောပါတယ်။ဒါပေမဲ့လည်းကလေးတွေရဲ့ပညာရေးကိစ္စနဲ့လက်ရှိမိုးရင်းကာလဖြစ်တာမို့ဒုက္ခသည်တချို့ကတော့လောလောဆယ်ပြောင်းရွှေ့ဖို့အခက်အခဲရှိကြောင်းပြောပါတယ်။နောင်တောင်းဒုက္ခသည်စခန်းဟာအရင်နှစ်ကစခန်းစဖွင့်ချိန်မှာလူဦးရေ6,000လောက်ရှိပြီးတော့တချို့တွေကတခြားအရက်တွေကိုပြောင်းရွှေ့ကုန်တာကြောင့်အခုခါ4,500လောက်ပဲကျန်ရှိတာဖြစ်ပါတယ်မြန်မာအစိုးရနဲ့ KIU ကြားတစ်နှစ်ကျော်ဖြစ်ပွားနေတဲ့စစ်ပွဲကြောင့်အခုခါဒုက္ခသည်9,000လောက်ဟာတရုတ်မြန်မာနယ်စပ်နဲ့မြန်မာပြည်ကမြို့ကြီးတွေမှာခိုလုံနေကြပါတယ်ခင်ဗျာတရုတ်မြန်မာနယ်စပ် KIU ထုံးချက်ရဒေသမှာတော့5,000လောက်ရှိနေတာဖြစ်ပါတယ်ငင်းညာရင်အတွက်အစိုးရနဲ့ KIU ကြားဆွေးနွေးရတယ်ရှိပေမဲ့အခုထိမအောင်မြင်သေးပါဘူးရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေနဲ့ပတ်သက်လို့တီးခြားလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်မှုကိုဗြိတိန်နိုင်ငံသားဝန်ကြီးဝီလီယံဟိတ်ကမြန်မာအာဏာပိုင်တွေကိုတိုက်တွန်းလိုက်ပါတယ်ရခိုင်ပြည်နယ်အရေးကိစ္စမှာတီးခြားလွတ်လပ်တဲ့စုံစမ်းမှုတွေလုပ်ပြီးတာဝန်ရှိသူတွေကိုဖော်ထုတ်ရေးယူဖို့လူမျိုးရေးအခြေခံပေါ်မှာမတရားဖန်ဆီးခံရသူတွေကိုပြန်လွှတ်ပေးဖို့စတဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးကိုယ်စားလှယ်မစ္စတာကင်တာနာရဲ့တောင်းဆိုချက်အပေါ်သူ့အနေနဲ့အပြည့်အဝထောက်ခံပြီးတော့လူ့အခွင့်အရေးအသိမှတ်ပြုလေးစားတဲ့ကင်တွယ်ဖြည့်ရှင်းမှုမျိုးလှုပ်ဆောင်ဖို့လည်းနိုင်ငံသားရေးဝန်ကြီးဟိတ်ကမြန်မာအာဏာပိုင်တွေကိုတိုက်တွန်းပါတယ်မြန်မာနိုင်ငံအတွင်းမှာအပြောင်းလဲတွေပြုပြင်မှုတွေပေါ်ထွန်းလာချိန်မှာအခုလိုရခိုင်ပြည်နယ်တွင်ဖြစ်ခဲ့တဲ့အကြမ်းဖက်မှုတွေဟာစိုးရိမ်စရာဖြစ်မိတယ်လို့လည်းဆိုပါရယ်ပြည်ထနာတွေပြေလည်အောင်ထိမ့်ထိမ့်ထိမ့်လှုပ်ဆောင်ကြဖို့လည်းအဲ့ဒီမှာရှိတဲ့လူမှုအတိုင်းဝိုင်းတွေကိုတိုက်တွန်းတဲ့အကြောင်းလဲဖော်ပြထားပါရယ်မြန်မာနိုင်ငံမှာပြုပြင်ပြောင်းလဲမှုတွေနဲ့နိုင်ငံရေးတိုးတက်မှုတွေကြောင့်နိုင်ငံတကာကအထူးသဖြင့်အနောက်နိုင်ငံတွေကနေအာယုံဆိုင်ချီးကျူးခံနေရချိန်မှာပဲအခုလိုရခိုင်ပြည်နယ်တွင်လူမျိုးရဲ့အကြမ်းဖက်မှုတွေဖြစ်လာတဲ့နောက်မှာအနောက်နိုင်ငံတွေနဲ့ကုလသမဂ္ဂရဲ့စိုးရိမ်မှုတွေထွက်ပေါ်လာခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံထဲမှာအမေရိကန်ယင်းနှိမ့်နှံမှုတွေခွင့်ပြုလိုက်ပြီမဲ့လို့မြန်မာနိုင်ငံကထုတ်ကုန်တွေကိုအမေရိကန်ပြည်ထောင်စုကအရေးယူပိတ်ဆို့ထားစေဖြစ်တာကြောင့်ဒီအရေးယူပိတ်ဆို့မှုကိုလည်းပြန်ပြီးရုပ်သိမ်းဖို့မြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်တွေကလိုလားနေကြပါတယ်မြန်မာနိုင်ငံထဲမှာပြုပြင်ပြောင်းလဲမှုတွေကြောင့်နိုင်ငံတကာမှာမြန်မာနိုင်ငံနဲ့ပတ်သက်လို့ကောက်မွန်တဲ့အမြင်တွေရှိလာချိန်မှာပဲမြန်မာနိုင်ငံရန်ကုန်မြို့မှာတော့ပြီးခဲ့တဲ့2လအတွင်းယင်းနှိမ့်နှံမှုဆိုင်ရာဆွေးနွေးပွဲနဲ့အစည်းအဝေးပွဲတွေတော်တော်များများတွေ့လာရပါတယ်မြန်မာနိုင်ငံအတွင်းပြောင်းလဲမှုတွေကိုကမ္ဘာနိုင်ငံတော်တော်များများကခေါင်းဆောင်တွေတန်တမန်တွေလည်းဒီနှစ်ပိုင်းအတွင်းလာရောက်ကြည့်ရှုလေ့လာခဲ့ကြပါတယ်။အမေရိကန်ပြည်ထောင်စုရောဥရောပကသမဂ္ဂတို့ကလည်းမြန်မာနိုင်ငံအပေါ်ရေးယူပိတ်ဆို့မှုတချို့ကိုရှော့ပေါ်ပေးခဲ့ကြပါတယ်။ဒါပေမဲ့လို့မြန်မာနိုင်ငံကထုတ်ကုန်တွေကိုအမေရိကန်ပြည်ထောင်စုကပိတ်ပင်ထားတဲ့အခြေအနေအပေါ်မြန်မာနိုင်ငံအတွင်းကစီးပွားရေးလုပ်ငန်းရှင်တွေကစိတ်ပျက်နေကြတာပါ။တလောကတော့မြန်မာထုတ်ကုန်တွေကိုပိတ်ပင်တဲ့ဥပဒေကိုအမေရိကန်အထက်လွှတ်တော်ရောအောက်လွှတ်တော်ကပါတစ်နှစ်သက်တမ်းတိုးလိုက်ပါတယ်ဒါပေမဲ့လည်းသမရရဲ့လုတ်ပိုင်ခွင့်နဲ့ဒီအရေးယူမှုတွေကိုရှော့ပေါ့ပေးနိုင်တယ်ဆိုတဲ့ချွင်းချက်ကတော့အဲ့ဒီဥပဒေထဲမှာပါရှိနေပါတယ်မြန်မာနိုင်ငံထဲမှာယင်းနှိမ့်နှံမှုနဲ့ငွေကြေးဝန်ဆောင်မှုတွေပိတ်ပင်ထားတာတွေကိုသမရရဲ့လုတ်ပိုင်ခွင့်နဲ့အမေရိကန်ပြည်ထောင်စုဘက်ကဒီနှစ်စမ်းပိုင်းကရှော့ပေးခဲ့တာပါ
လူခွင့်ရင်းနဲ့နိုင်ငံရေးတုတ်တက်မှုတွေအပေါ်မှာမူတည်ပြီးတော့အရေးယူမှုတွေကိုဆက်ပြီးဖြေလျော့သွားဖို့ရှိတယ်လို့လည်းအမေရိကန်ပြည်ထောင်စုကပြောကြားထားပါတယ်ခင်ဗျာ မြန်မာနိုင်ငံလုံးဆိုင်ရာသတင်းစာဆရာများအသင်းအနေနဲ့စာနယ်ဇင်းလွတ်လပ်ခွင့်ကိုဥတီပြီးတော့မျော်မှန်းဆောင်ရွက်သွားမှာဖြစ်တယ်လို့အသင်းတာဝန်ရှိသူတွေကပြောလိုက်ပါတယ်။ ဇန်နဇင်းလာကွဲ့ကြက်တီချက်ပေါ်မှာကြက်တီပြီးတော့ဆက်ပြီးဆောင်ရွက်သွားမယ်ဆိုတဲ့တည်တယ်။ဒီဆောင်ဖို့နဲ့ဒီလူကလူကိုပြတာဖြစ်တယ်။ဩဂတ်လ၁၇ရက်နေ့တော့ရန်ကုန်ယူစနဂါရန်ဟိုတယ်မှာမြန်မာနိုင်ငံလုံးဆိုင်ရာသတင်းစာဆရာအသင်းရဲ့ပထမဦးဆုံးအကြိမ်ညီလာခံကိုခေါ်ယူကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီမှာပဲအသင်းရဲ့ဗဟိုအလုပ်မှုဆောင်အဖွဲ့ကိုလ
ပြည်သူတွေအပါအဝင်စုစုပေါင်း232ဦးအပါအဝင်စုစုပေါင်း232ဦးလောက်တက်ရောက်ခဲ့ပါတယ်။သတင်းစာဆရာများအသင်းရဲ့ဗဟုအလုပ်မှုဆောင်အဖွဲ့ကိုလျှို့ဝှက်မဲဆနစ်နယ်ပဲရွေးချယ်ရမှာပုံနှိပ်မီဒီယာအတွက်30ဦးရုပ်သံမီဒီယာအတွက်3ဦးအွန်လိုင်းမီဒီယာအတွက်3ဦးနဲ့သတင်းအေဂျင်စီအတွက်3ဦးဆိုပြီးရွေးချယ်မဲပေးခဲ့ကြပါတယ်။ အသင်းရဲ့ဥက္ကဋ္ဌဖြစ်စာရေးဆရာမောင်ဝင်သားဒုဥက္ကဋ္ဌတွေဖြစ်ဦးကိုကိုစက်မှုတက္ကသိုလ်ဦးတင်ဟာစောနဲ့ဦးဝင်းငိန်အတွင်ရေးမှုတွေဖြစ်ဦးဖိုးနိုင်လင်းတို့ကိုရွေးချယ်ခဲ့ကြပါတယ်ရှင်။မြန်မာနိုင်ငံနေဆက်တလျှောက်လူမှုကူညီရေးလုပ်ငန်းတွေလုပ်ကင်ရင်အဝေးအသင့်ပညာရေးနဲ့ဘွဲ့ရရှိသူတွေကိုဩစတြေးလျတက္ကသိုလ်တွေကဘွဲ့ပေးအပ်ဘွဲ့ ဆိုတော့နှစ်ပေါင်း50 50နီးပါးကြောက်ကျွန်တော်တို့ရဲ့ဘွားတွေကတကယ်ဒီနိုင်ငံရေးစီးပွားရေးပညာရေးချင်းတွေမျိုးမျိုးဆုပ်ယူခဲ့တယ်ဆိုတော့ကျွန်တော်တို့နိုင်ငံကိုပြန်လဲဒီဆောက်တဲ့ကာလမှာပညာရေးရတကယ်ရေးကြည့်တယ်ဆိုတော့ကျွန်တော်တို့မှာပညာတတ်တွေများအများကြီးရှိပါတယ်ပညာတပိုင်းတစနဲ့ထိုင်းမြန်မာနယ်စပ်တလျှောက်မြန်မာတိုင်းသားဒုက္ခသည်တွေအတွက်လူမှုရေးလုပ်ငန်းတွေကူညီလုပ်ကင်နေက
2012 Open University Australia Burma Project ha Australia တက္ကသိုလ် 9 ခုနဲ့ချိတ်ဆက်ပြီးတော့ နေဇက်က လူငယ် ចောင်းသားတွေ တက္ကသိုလ် ပညာ ဆက်တင်နိုင်ဖို့ အဝေးတင်စနစ်နဲ့ 2009 ခုနှစ် ကတည်းက စတင်ဆောင်ရွက်ခဲ့တာပါ အခု 2012 ခုနှစ်မှာ ပထမဆုံး အတုပ်အဖြစ်နဲ့ Australia နိုင်ငံ Griffith တက္ကသိုလ်ကနေ 2 ဦး Curtin တက္ကသိုလ်ကနေ Boylan Diploma 2 ဦး ဘွဲ့ရခဲ့ကြတာ ဖြစ်ပါတယ်ခင်ဗျာ ဒုက္ခသည်စခန်းတွင်လူလူအခြေပြုအဖွဲ့အစည်းတွေမှာတာဝန်ယူလောက်ကရင်တစ်ဖက်မှာအစစ်မြင့်ပညာလေ့လာရေးကိုအချိန်ပိုင်းတင်ကြားနိုင်အောင်စီစဉ်ဆောင်ရွက်နေတဲ့အစီအစဉ်ဖြစ်တာကြောင့်နေဆက်တလွှားကမြန်မာတိုင်းသားလူငယ်တွေအတွက်အခွင့်အလမ်းကောင်းတစ်ခုဖြစ်ပါတယ်လို့အစီအစဉ်ကြီးကြပ်သူတွေကပြောကြပါတယ်ခင်ဗျာ အစ်ချစ်သမရာမိုဟာမက်မော်စီဟာကာကွယ်ရေးဝန်ကြီးနဲ့စစ်ဦးစီးချုပ်နှစ်ဦးတို့ကိုယာရုကနေအနားယူဖို့အမိန့်ထုတ်လိုက်ပါတယ် အခုလိုထိတ်တန့်စစ်ကောင်းဆောင်နှစ်ဦးကိုယာရုကနေအနားပေးလိုက်တဲ့အပြင်စစ်တပ်ရဲ့လုံပိုင်ခွင့်နေပေးထားတဲ့ဖွဲ့စည်းပုံပြင်ဆင်ချက်တွေကိုလည်းသမရအမိန့်နဲ့ပယ်ဖျက်လိုက်တဲ့အကြောင်းသမရပြောခွင့်ရပုဂ္ဂိုလ်ကဩဂတ်စ်လ12ရက်နေ့ကနိုင်ငံပိုင်ရုပ်သံကနေကြေညာသွားပါတယ်။ကာကွယ်ရေးဝန်ကြီးဟူစိန်တန်တဝီနေရာမှာတော့ကာကွယ်ရေးဝန်ကြီးတစ်အဖြစ် ဒူဘိုချိုကြီးအပ်ဒေဖတ်တာအယ်စစ်စီနဲ့အစာထိုးလိုက်ပါတယ်။ကာကွယ်ရေးဝန်ကြီးကျန်းသက်စာကျင်းဆိုပွဲကိုသမရမော်စီလက်တက်ရောက်ခဲ့ပါတယ်။ကာကွယ်ရေးဝန်ကြီးဟောင်းတန်တာဝီဟာအရင်အီချစ်အာနာရှင်ဟောင်းဟော့စနစ်မူဘာရက်လက်ထက်ကလေးကခန့်အပ်ခဲ့တာဖြစ်ပြီးတော့မူဘာရက်ရဲ့လက်သက်မွေခံခဲ့ရသူဆိုပြီးတော့လည်းသုံးသပ်မှုတွေရှိပါတယ်။သမရအသစ်နဲ့စစ်ဘက်ခေါင်းဆောင်တွေကြားမကြ
อิรันเองมาสิ่งนี้ก็เป็นท่านเองยินดีนักคู่จัดใจลูกค้าเขตด้วยแต่ที่สงอาดูบ้างก็ต้องอยากจดทะเบียนพิบัติแต่เช่นใจตุริกูชาพุยเกดินจับกุญย์เกษตรตุริกาปัญจานิจาวาเลยสิ่งนี้ในเกมใบมาเปียอเซนชาวดัตมาลีแมกนิจูเนชาวดัตมาโตแมกนิจูเซนชีเรงเงินนักคู่หาไม่ได้ใบเมชาบีลูกค้าเขตรว่าเงินดันเจ้าทับริสมิวนามาชีเร ชีวะมีอะไรมาสาวอุ้ยมีบ่มาพี่อะไรวัดว่าจะดูพี่สิ่งส่งชงมุกอะไรตัวจีก็จีมาเกจจาวะเลยอเมริกันพี่รังสุกอะไรอิรันพี่ดูเรื่อยด้วยกุญย์รีเปิบกันลังเกิดลูกเวเนจิเกจจาวเนี่ยพี่จะเกี่ยวอะไรอเมริกันตบร้านเอ็มยูรักทุกปีเนี่ยจีนยาเจตมา
Iran pidu reatwe, American piron suga, yati nima, pibiro, kakere, twin it, chimuma, a kunyre, pe a melo, canon like me, Iran, suyane, patepi, the zone tea, popia tararo, matuya babu. Now set twang a genuine sepi, loca keramu, taune chire, didaganriha, ain't you dema, mani ejabe, ain't a pin 20 javare. Lajani, puegaro, taune chire, ludu atwe, a yebo, nakubo, so lopegea piro. Taugu piu pisiri, tapu, be melule, subare. Irama, Nayem, Machakana, locally, Shibiro, Natown, Tongu Ning, a unique Lotonga, Lubong, Tongonjo, they sung gay over the canal. Philippine Nangam Yabaima, Moto, Motitans, or Yato Mujamlu, Muro Manilane, and Nidawai, my YGB, PSC, Retumiani Vare. Lubong, Gozejo, they sung gay at a Monai, Takapi, the Petsa, Tanila Niga, Manila, Muro, Ma, Motetans, or Yato Nivare. Moto Muri, Tesang Lare, Tendai Duha, Apu Bai, Mondai, Lipin, Pere, Jamlu, Nangam Yau Baima, Moti Tanswa Yuato Nira, Pietelu, Soya Muluata Tanaga, Piovare, Muluata Tanaga, Pacific the Motia, Dringa, Junri, Bawi, Nangam Yau Pesuma, Shia, Kayan Kunakugu, Mondai, the deep beach at Topian Tawale, and Name Baima Shia, Yetrima, Nitain Durego, Bianchi, Bibu Dre, Geze, Lodari, Ascended Piantarelu, Soya Dawin Shiduriga, Piovare. Any data ring at the Choluriha, Yeji, Dre, Shui Bian Nigabiro, Maja digging Ama, Nay Nugu, Bianbi Yala Jara, Pepare. The Rina Pedza, Moto Mojang, Lubang, Tatanjoha, Nay Nugu, Sunqua, Trepi, Gajarelu, Nubia, Gagwe, Sangshao Yetana, Ajige, Penito Ramuska, Piovare. London, Natown Senacune, Ulampin, we are the Agada Puero, Song Tatuabimo, Taune Chile, Agada the Marie, Ain Pian, London, Hitro Lezimaro, Kituarine, Pinne Nivare. Hitro Lezima, Poman Suin, Tanego, Kitua, Kudong, Arano, Siagani, Manigaro, Kitua Bong, Tatain, Tatong, Chatown, T, Chile, Melu, Lize, Anavanuiga, Kaman Javare, Olympic Agada the Marie, Net, Tachacuni, Lugari, Atre, Lize, two away at Trek, Kamazan, Will, Point Bigavare. London, Panjam, you, Pilotare, Eddie, went to a Kamazo Maro, telephone you, and Ni, Nataka, Sare, Landae, Matia Pongrine, Pinivari, the Chugaro, Buckingham, Nandoga, a song with Song Grinele, Indian Jame, Aza the Madrigo, no Sekejavare. Eddie went to a two Kamagoro, not Donya Tibe, Puletama, Chipare. ကိုဆက်လက်ပြီးသတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။ထိုင်းမြန်မာနယ်စပ်မဲဆောက်မြို့နားမှာရှိတဲ့မဲတော်ဆေးကဟာဒုက္ခပေါင်းစုံကြုံတွေ့နေရတဲ့မြန်မာဒုက္ခသည်တွေတွေမကအနီးနားမှာရှိတဲ့မြန်မာရွှေပြောင်းလူသမားတွေထိုင်းမြန်မာနယ်စပ်တခြားမှာရှိကြတဲ့တိုင်းသားတွေအတွက်ကျန်းမာရေးအရာအခွင့်အရေးနေရာတစ်ခုဖြစ်ခဲ့ပါတယ်။ဒါပေမဲ့အခုတော့အဲ့ဒီဆေးကန်းအတွက်ပုံမှန်ထည့်ဝင်နေကြတဲ
ကျမကြီးကိုညီအတွက်မေတော်စည်းကမ်းကိုလူနာရီဆိုတာမပြတ်ရောက်လာလေရှိတော့မေတော်စည်းကမ်းမြင်ဝင်းကိုကြည့်ရင်အရာရာမြေပြောင်းလဲနေပါတယ်မေတော်စည်းကမ်းရှိရနေရာရဲ့မြစ်တစ်ဖက်တစ်ချက်မြန်မာနိုင်ငံကီမီနယ်အတွင်းမှာဆိုရင်ကျမကြီးဆောင်းရှောက်မှုအခြေအနေကအတော်လေးအားနည်းနေသေးပါအဲ့ဒီဒေသကီမီနယ်အတွင်းမှာနှစ်ပေါင်း60ကျော်ကြာတော့ဒေသခံတိုင်းဒေသကီလူမျိုးတွေနဲ့စေဆိုးရဆက်ဆက်ကြားမှ
ဒီဇက်တစ်ဖက်ချမ်းကထိုင်းနိုင်ငံကိုအားကိုးကြရတာပါဒေသတော်ဝိုက်ရှိတဲ့စေယုံစေကန်ဆိုတာကလည်းဒုက္ခတွေတွေနဲ့မြန်မာရွှေပြောင်းလုတ်သားတွေအတွက်တော့အင်မတန်စည်းစက်ကကြီးမားပါတယ်ပြီးခဲ့တဲ့နှစ်အတွင်းကတနေ့တည်းကိုပဲမေရော်စေကန်ဟာဒုက္ခတွေမိခင်တွေအတွက်ကလေးငယ်၃000ကျော်မွေးဖွားပေးခဲ့တာပါအဲ့ဒီဒေသတော်ဝိုက်မှာတော့ကိုမဆောင်မိခင်ကျမ်းမာရေးစောင့်ရှောက်မှုကလည်းအားနည်းတ
ပြည်ထောင်စုကဒေါ်လာ6သိန်းရှိခဲ့ပါတယ်။မေရော့စီကန်ကထူထောင်သူဒေါ်လာစင်ဒီယာမောင်ကတော့မြန်မာနိုင်ငံထဲမှာပြောင်းလဲတွေရှိနေပေမဲ့ထောင်ထဲချီတဲ့ဒုက္ခတွေတွေအတွက်တော့ဒီဆေးရုံဟာအရေးပါနေသေးပဲဖြစ်တယ်လို့ပြောပါတယ်။ ညီမာပြည်ကနေရေစက်ဖြတ်ကျော်ထွက်လာတဲ့လူတွေ
အိုမေအိမ်မေထွက်ပြေးလာကြသူတွေတိုးလာတာကြောင့်စီကန်းရံပုံငွေကိစ္စကစိန်ခေါ်မှုတရက်ဖြစ်နေမှာပါပဲဒီလူတွေကအလောက်ကန်ခွင့်လန်းကောင်းနေအတွက်ထွက်လာကြတဲ့လူတွေတွေမဟုတ်ပါဘူးကျမကြီးဆောင်ရှောက်မှုနဲ့သူတို့ကလေးတွေပညာရေးအတွက်ထွက်လာကြသူတွေလည်းရှိပါတယ်ဒီလိုအခြေအနေတွေကြုံရပြီမဲ့တစ်ဖက်မှာလည်းမျှော်လင့်ချက်လည်းရှိနေပါသေးတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်းကပဲမြန်မာစိုးရဝန်
Doctor sent the Yaman hospital back to Myanmar wherever she wants to establish. But it's Tenoru Sanagaro, Doctor sent the Yaman Sigam, Yamaning and Bell Labi, to look at Yinan Yama, Losi Jamare, Dabime, a chain dog, Yua Uma Bol Lilo, Pidonzu when you usu thing up, Pyodorava. Myanmar and Emale, Jolly Muri, Miniavi, so we may, a cool chain tito, Diana did that chuma, Lumiozu, Lenagain, Tapuerine, Myanmar Suya Deria, take that inside, take any jazeva. Dilo Pribaka di Dariga, Tigay Daya Yala Durine, Topi Tinchon Lare, Ayada Doka de Dredo, Mero Sigaha, Luan Nize, a ye panize, Pini Oma Pibarik, ya? American Piranzuma Moka Muja, Piaune, Bebo Berry, a Twenon Yojabu Shidelu, American Soyaga, Kaman Tarajan, Kabalon Saya, Sata Gonze nonile, Conte Dwagayare, Lukula Tamaga, Laukan, Kabas Sana Yekane, Saipio Yepwe, Efe Uga, Suare, American Piranzuga, Sata Goni, Yanchare, Supermarket, Ziza and Jirima, Zenoni, Denide, Sibai Saya, Sayanzia Regule, Dreamila, Vare, Taha, Majagin, the Chodo, Pumbuse, Nanganima, Jimare, Samaye. Sana Yeka, Ye Kenji, Jonja Yaro me, a sap, Patama Pidelu, Jonjin Duriga, Kamantare, Janguro, Vio Idrina, Mil, a cigar, Drin Pipu Tavare, Godanunga, Pierson Sapio Piavame. American Pironsuye, now pet Le Baima, Pintan Lare, Budane, Mukong Yisha, Muri Jamlu, Lea Sakindri, New Lio, Chautui Gojabiro, Titanu Hale, Jongli Niware. Suya Lila Kamaja Tidria, Pione, Bebu Berry, Twen Noha. မတန်းတင်လောက်အောင်ကိုရော့ကြဖို့ရှိတယ်လို့ဆိုပြီးတော့ဒီပြီးခဲ့တဲ့ဇူလိုင်လကစပြီးတော့ကမ္ဘာမှာစားတောက်ကုန်စည်နှုန်းတွေ6ရာခိုင်နှုန်းခုန်တက်သွားခဲ့တယ်လို့ကုလသမဂ္ဂလက်အောက်ခံကမ္ဘာစားနေခံတဲ့စိုက်ပျိုးရေးအဖွဲ့ FAO ကပြောပါတယ်မစ္စူရီပြည်နယ်တက္ကသိုလ်ရဲ့စိုက်ပျိုးရေးပမောက္ခစကော့ဘရွန်ကအသားနဲ့နှုတ်ထွက်ပစ္စည်းတွေရဲ့ဈေးတွေတိတိတသာပဲတက်လာတာကိုမြင်တွေ့နေရတယ်လို့ဆိုပါတယ် I can see that again an 8% rise. ဒီလိုဈေးတွေတက်ကုန်တာကျွန်တော်ထပ်ပြီးတော့တက်လိမ့်မယ်။နှစ်ထောင်16ခုမှာလည်းဆက်ပြီးတော့တက်လိမ့်မယ်။နှုတ်ထွက်ပစ္စည်းတွေလည်းလိုက်တက်လာလိမ့်မယ်။နှုတ်ထွက်ပစ္စည်းတွေဈေးတက်ရတဲ့အကြောင်းကတော့အဓိကနွားစာဖြစ်တဲ့ပြောင်းရဲ့ဈေးကတက်သွားလို့ပါ။ဒီပြီးခဲ့တဲ့ဇူလိုင်လကစပြီးတော့ပြောင်းဈေးကနှစ်ဆယ်ရာခိုင်နှုန်းတက်သွားပါတယ်။တချို့မွေးမြူရေလုပ်ငန်းရှင်တွေကသူတို့
last year we had 3,300. Nika Dilo Chema, Chenoruma, Nakong, don't know Dona Sigabare. Dinito Chenoruma, account Kuya Vesidore. Mukong Isha Pinirago. Lum Yazuga, Norigo, Tata Yunima, Toyon Pilajare. Roma Yonzia, Nagale. They see them, hold the Jagabe. Yon Lajarali. Nagaga, Seneca, Lucian Puzit Kupite, Oxum, America Puega, Seneca, Junior Du, Gawain Crippiga, a Kulupinariga, through yet Luda, Longanigo, now she pissed the Lusubare. Because the US is such a massive food producer and American Biranzuha, Sado Goni, Miao Mia Tolobi, and Miao Miale Pibago, Timbo Yonchani, Nangamu Pinido. A cool now lay by my Mukong Isha Pinidare, Joseph Pide, Sado Goni, Zita Unaga, the Gabalungu, Pianduan in Nebia. ဒီကျိုးဆက်ကနိုင်ငံတကာရဲ့စနေခါလူဒဏ်မှုပေါ်မှာမိခိုနေကြတဲ့အာဖရိကမြောက်ပိုင်းနဲ့ဆာဟာရာတိုက်ကနေရတောင်ပိုင်းနိုင်ငံတွေကိုအကြီးကျယ်ရိုက်ခတ်မှုတွေရှိစေလိမ့်မယ်လို့ဂဝင်းခရပီကစပ်ပြောပါတယ်။လောလောဆယ်မှာကိုကျွေးမိပြဿနာတွေနဲ့ရင်ဆိုင်နေရတဲ့ဥရောပနိုင်ငံတွေမှာစားတောက်ကုန်ပါဝင်ကုန်ပစ္စည်းဝယ်လိုအားတွေမိမ့်မိန်ကျော်ကျလာနေပြီးတော့ရှေ့ဆက်ပြီးတော့လ
တခါထက်ပြီးခုထက်ပိုပြီးဈေးတွေကလည်းတက်နေအောင်ပဲဆိုရင်2009နဲ့2010ခုနှစ်တုန်းကကျွန်တော်တို့တွေ့ခဲ့မြင်ခဲ့ရတာမျိုးစိတ်နှောက်ယှက်ဖြစ်စရာတွေထပ်ပြီးတကြောပြန်ဆလာတာတွေကြုံရနိုင်ပါတယ်2009ခုနှစ်နဲ့2010ခုနှစ်တုန်းကတောရွာတွေကနေမြို့တွေပေါ်တက်ပြီးရိတ်ခါလူကြတဲ့ရေခင်းတွေတချို့နိုင်ငံတွေမှာစားတောက်ကုန်တွေဈေးကြီးလို့အစိုးရတွေပါပြုတ်ကျကုန်တာတွေတောင်ရှိခဲ့တာပဲလေဒီပြဿနာကိုဖြေရှင်းဖို့အစီအစဉ်တရမလုပ်ဘူးဆိုရင်စားတောက်ကုန်ဈေးတွေကြီးလာနေတာကနေပြီးတော့စားတဲ့အခါရှာပါပြလိုက်ပြီးတော့လူတွေတန်းပေါင်းများစွာအငတ်ပေးဆိုင်လာနိုင်ပါတယ်ကမ္ဘာပေါ်ကလူသားချင်းစာနာထောက်ထားတဲ့အကူအညီပေးလုပ်ငန်းတွေလုပ်နေကြတဲ့အဖွဲ့အစည်းတွေအနေနဲ့အစိုးဆုံးအခြေအနေတွေအတွက်တောင်းခံထားကြဖို့ Gwin Crappy ကတိုက်တွန်းပါတယ်ပြောင်းမှုကနေပြီးတော့ဒီဇယ်စီထုတ်လုပ်နေတာကလည်းစားတဲ့အခါကိုယော်နေကြဆင်းစီတာကြောင့်ဒီလိုမျိုးဇီဝလောင်စာထုတ်လုပ်စီတဲ့အမေရိကန်အစိုးရရဲ့မူဝါဒကိုလည်းပြန်လည်စဉ်းစားသုံးသပ်ဖို့ဂဝင်းခရစ်ပီရဲ့ဒီနိုင်ငံတကာစားတဲ့အခါလူရှင်အဖွဲ့စည်း Oxfam America ကတောင်းဆိုပါတယ်အခုလောလောဆယ်မှာကိုအမေရိကန်ပြည်တော်စုကထွက်သမျှပြောင်းအားလုံးရဲ့40ရာခိုင်နှုန်းကိုအီသနောလောင်စာစီဖြစ်နေပြောင်းလဲထုတ်လုပ်နေတာဖြစ်ပါတယ်ခင်ဗျလန်ဒန်အိုလံပစ်အားကစားပြိုင်ပွဲပြီးဆုံးသွားပါပြီ။ဒါပေမဲ့လို့အားကစားပွဲတော်မှာတနည်းနည်းနဲ့ပတ်သက်နေကြသူတွေကတော့အိုလံပစ်ပွဲတော်အမှတ်တရတွေကိုတသက်သာသိမ်းဆည်းထားကျင်နေကြပါတယ်။အိုလံပစ်အားကစားသမားတွေစေတနာဝန်ထမ်းလှူအားပေးအဖွဲ့တွေနဲ့ဒီပွဲတော်ကိုလာပြီးတော့အားပေးကြသူပရိသတ်တွေဟာအိုလံပစ်ရဲ့အမှတ်တရလက်ဆောင်ပစ္စည်းအပြင်ခန္ဓာကိုယ်ပေါ်မှာအိုလံပစ်အမှတ်သားတက်တူးတွေစင်းမြင်တွေထိုးနေကြတယ်လို့ VOA သတင်းတော်ဆလတ်ဟန်နစီကသတင်းရေးသားပေးပို့ထားပါတယ်ကိုရနိုင်ကတင်ဆက်ပေးပါမရှင်အပြာအဝါအနီအနက်နဲ့အစင်းရောင်ခွင်းလေးတွေချိတ်ဆက်ထားတဲ့ဒီအိုလံပစ်အမှတ်သားတက်တူးတွေကိုလန်ဒန်မြို့ကိုရောက်ရှိနေကြတဲ့အိုလံပစ်အားကစားသမားတွေကသူတို့ရဲ့အရေးပြောင်းမှာအခုလိုထိုးနေကြတာပါသူတို့အနေနဲ့အခုလိုကမ္ဘာအဆင့်မြင့်ဆုံးအားကစားပွဲတွေကတစ်ခုဖြစ်တဲ့အိုလံပစ်ပြိုင်ပွဲကြီးမှာဝင်ပြီးရှင်ပြိုင်ခဲ့ကြရတဲ့ဆိုတာကိုအများသိအောင်ပြကျင်တဲ့အတွက်လည်းအခုလိုအိုလံပစ်တက်တူးတွေထိုးနေကြရတယ်ဖြစ်ပါတယ်။နယူးဇီလန်နိုင်ငံရေကူးသင်းကစတီဗင်ကန့်ကတော့အိုလံပစ်အားကစားပွဲမှာမီတာ200 4ရောက်လက်ဆင့်ကန်ရေကူးပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့တဲ့သူပါ။ပွဲစဉ်နောက်ဆုံးအဆင့်ရောက်တဲ့အထိမရှင်ပြိုင်နိုင်ခဲ့ပေမဲ့သူ့ယင်ဘက်မှာအိုလံပစ်အမှတ်သားတက်တူးကိုထိုးခွင့်ရတဲ့အတွက်ကျေနပ်ပါတယ်လို့သူကပြောပါတယ်။to us, to me especially Olympic ပွဲမှာဝင်ပြီးပြိုင်ခွင့်ရတဲ့အတွက်အင်တန်မှဝမ်းသာမိပါတယ်အထူးသဖြင့်ကတော့ဒီလိုပြိုင်ခွင့်ရဖို့အတွက်လည်းကျွန်တော်အနေနဲ့အမြဲတမ်းမျှော်မှန်းနေကြတာပါပြီးတော့ဒါကတစ်သက်လုံးလည်းအမှတ်ရနိုင်စေမယ့်တကယ့်ကိုထူးခြားတဲ့ပြိုင်ပွဲတစ်ခုဖြစ်ပါတယ်ဒီတက်တူးထိုးတဲ့ဆိုင်ကန်းတဲကနယံပေါ်မှာတော့တက်တူးပညာရှင်တွေအတွက်ဒါဇင်နဲ့ချီတဲ့တက်တူးရုပ်တွေကိုပြသထားပါတယ်သူတို့တက်တူးထိုးပေးတဲ့အခါမှာဒီရုပ်တွေကိုကြည့်ပြီးထိုးကြတာပါထိုင်ပြီးဆောင်ရတဲ့အခန်းထဲမှာတော့ Australia ကရေကူးအားကစားအသင်းတစ်ခုလုံးတက်တူးထိုးဖို့စောင့်နေကြတာပါ။ Australia ရေကူးအသင်းက Emily C. Bone ဟာ Olympic မီတာ100ပတ်လက်ကူးပြိုင်ပွဲမှာငွေတံဆိပ်ဆုခုခဲ့တဲ့သူပါ။ဒီလိုမျိုးပြိုင်ပွဲကိုသွားတဲ့ဆိုကလေးကလူသိရှင်ကြားဖြစ်စေချင်ပါပဲလေ။ဒါကကြီးကျယ်တဲ့အောင်မြင်မှုတစ်ခုပါ။ဒီလိုနေရာမျိုးမှာဝင်ပြီးတော့ရှင်ပြိုင်ဖို့အတွက်အချိန်နဲ့အများကြီးယူပြီးတော့စူးစမ်းအားထုတ်ခဲ့ရတာပါ။အခုလာတဲ့ဒီအားကစားသမားတွေဟာလန်ဒန်ကဒီတက်တူးဆိုင်ကိုလာနေကြဖောက်တယ်တော့မဟုတ်ကြပါဘူး။ဒါပေမဲ့သူတို့ဟာအများကြီးကိုပေးဆက်ပြီးမှအားကစားသမားတွေဖြစ်လာကြတာပါလို့လန်ဒန်တက်တူးဆိုင်ပန်ရှင်မိုကိုပိုလက်တာကပြောပါတယ်။ They're barely legal to get a tattoo so I support for a lot of them. သူတို့မှာတက်တူးထိုးဖို့ခွင့်လန်းသိပ်မရှိပါဘူး။ဒါကြောင့်သူတို့ကျွန်တော်ဆိုင်မှာတက်တူးထိုးဖို့လာတာပထမဆုံးဖြစ်မယ်လို့ကျွန်တော်ထင်တယ်။သူတို့အားလုံးပျော်ပျော်ကြီးကိုထိုးသွားကြတာ။ခမားတို့လည်းတိတ်ထိုးကျင်နေဆိုရင်လာထိုင်ပြီးထိုးလဲကြပါဗျာညနေပိုင်းဆိုရင်သူ့အနေနဲ့ဒီအိုလံပစ်ဒီဇိုင်းတက်တူးကိုကောင်းကောင်းထိုးပေးနိုင်သလိုအိုလံပစ်အားကစားသမားတွေနဲ့ပရိသတ်တွေဟာလည်းသူတို့ရဲ့ဘဝမှာတက်တူးထိုးခဲ့ရတာကိုအသေးချာအမှတ်ရနိုင်ကြမှာပါလို့ကိုပိုလက်တာကပြောပါတယ်ခမားအခုဆက်လက်ပြီးတော့သတင်းချင်းချုပ်ကိုကြီးညာပေးပါမယ်ရှင်။တရုတ်နိုင်ငံထဲမှာရောက်နေတဲ့ကချင်ဒုက္ခသည်တွေမြန်မာနိုင်ငံနဲ့ပြန်နိုင်အောင်စီစဉ်ဖို့တရုတ်အစိုးရကကချင်လွတ်လပ်ရေးအဖွဲ့ KIU ကိုတိုက်တွန်းနေပါတယ်။ဒီအတွက် KIU ကရွှေ့ပြောင်းမှုစတင်ပြင်ဆင်နေပေမဲ့ဒုက္ခသည်တွေကတော့ပြောင်းရွှေ့ဖို့ဆန္ဒမရှိကြဘဲဖြစ်နေပါတယ်။တရုတ်နိုင်ငံရွှေလီခရိုင်နောင်တောင်မြို့နယ်အတွင်းမှာဒုက္ခသည်စခန်း6ခုရှိပြီးတော့စုစုပေါင်းကချင်ဒုက္ခသည်4,500လောက်နေထိုင်နေတာဖြစ်ပါတယ်။ဒီဒေသဟာဗမော်လွယ်ကျေနန်ခမ်းကားလမ်းရဲ့တစ်ဖက်ချမ်းမှာတည်ရှိတာဖြစ်ပါတယ်။KIU ဘက်ကတော့တရုတ်အာဏာပိုင်တွေကတိုက်တွန်းတာကြောင့်နောင်တောင်းစခန်းရဲ့16မိုင်လောက်အကွာ KIU ထိန်းချုပ်ရာလနာဇွတ်ဒေသမှာစခန်းတွေဆောက်လုပ်ဖို့ပြင်ဆင်ထားတယ်လို့ KIU ဒုက္ခသည်အရေးတာဝန်ကဦးတွဲပီစာက VOA ကိုပြောပါတယ်ခင်ဗျာ
ရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့စံဖတ်မှုတွေနဲ့ပတ်သက်လို့တိကျလွတ်လပ်တဲ့ဆုံးဆန်းစစ်ဆေးမှုတွေလှုပ်ဆောင်မှုကိုဗြိတိန်နိုင်ငံသားရဲ့ဝန်ကြီးဝီလီယမ်ဟိတ်ကမြန်မာအာဏာပိုင်တွေကိုတိုက်တွန်းလိုက်ပါတယ်။ မြန်မာနိုင်ငံအတွင်းအမေရိကန်ရင်းနှီးမြှုပ်နှံမှုတွေခွင့်ပြုလိုက်ပေမဲ့လို့မြန်မာနိုင်ငံကထုတ်ကုန်တွေကိုအမေရိကန်ပြည်ထောင်စုကဆက်ပြီးတော့အရေးယူပိတ်ဆို့ထားစေဖြစ်တာကြောင့်ဒီအရေးယူမှုကိုလည်းပြန်ပြီးရုပ်သိမ်းပေးဖို့မြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်တွေကလိုလားနေကြပါတယ်။မြန်မာနိုင်ငံအတွင်းပြုပြင်ပြောင်းလဲမှုတွေကြောင့်နိုင်ငံတကာမှာမြန်မာနိုင်ငံနဲ့ပတ်သက်လို့ကောင
ဒီနှစ်ပိုင်းအတွင်းလာရောက်ကြည့်ရှုလေ့လာခဲ့ကြပါတယ်အမေရိကန်ပြည်ထောင်စုကရောဥရောပသမဂ္ဂတို့ကလည်းမြန်မာနိုင်ငံအပေါ်အရေးယူပိတ်ဆို့မှုတချို့ကိုလျှော့ပေါက်ပြီးခဲ့ကြပါတယ်ဒါပေမဲ့လို့မြန်မာနိုင်ငံကထုတ်ကုန်တွေကိုအမေရိကန်ပြည်ထောင်စုကပိတ်ပင်ထားတဲ့အခြေအနေအပေါ်မြန်မာနိုင်ငံအတွင်းမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေကစိတ်ပျက်နေကြတာပါခင်ဗျာ မြန်မာနိုင်ငံလုံးဆိုင်ရာသတင်းစာဆရာများအသင်းအနေနဲ့စာနယ်ဇင်းလိုလက်ခွင့်ကိုဥတီပြီးတော့မျှော်မှန်းဆောင်ရွက်သွားမှာဖြစ်တယ်လို့အသင်းတာဝန်ရှိသူတွေကပြောလိုက်ပါတယ်။ ဩဂတ်လ7ရက်နေ့တုန်းကရန်ကုန်ယူစနဂါရန်ဟိုတယ်မှာမြန်မာနိုင်ငံလုံးဆိုင်ရာသတင်းစာဆရာအသင်းရဲ့ပထမဦးဆုံးအကြိမ်ညီလာခံကိုခေါ်ယူကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီမှာပဲအသင်းရဲ့ဗဟိုအလုံးမှုဆောင်အဖွဲ့ကိုလည်းမဲပေးရွေးချယ်ခဲ့ကြပါတယ်။သတင်းစာဆရာများရဲ့ညီလာခံကိုတော့သတင်းစာဆရာတွေပြင်အခြားဧည့်သည်တော်တွေလေ့လာသူတွေအချို့ပါဝင်စုစုပေါင်း200ကျော်တက်ရောက်ခဲ
ီလုပ်ငန်းတွေလုပ်ကင်ရင်းနဲ့အဝေးတင်ပညာရင်းနဲ့ဘွဲ့ရရှိသူတွေကိုဩစတြေးလျတက္ကသိုလ်တွေကဘွဲ့ပေးရဘွဲ့ဩဂလ7ရက်နေ့ကထိုင်းမြန်မာနယ်စပ်မှာပြုလုပ်ခဲ့ပါတယ်ပညာတပိုင်းတစနဲ့ထိုင်းမြန်မာနယ်စပ်တခြားမြန်မာတိုင်းသားဒုက္ခသည်တွေအတွက်လူမှုကူညီလုပ်ငန်းတွေလုပ်ကင်နေကြသူတွေအတွက်ပညာဆက်လက်သင်ကြားနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ Open Universities Australia Burma Project ကထုတ်လုပ်တဲ့အစီအစဉ်အရ2012ခုနှစ်မှာဘွဲ့ရရှိသူကျောင်းသား4ဦးရှိပါတယ် Open University Australia Burma Project ဟာ Australia တက္ကသိုလ်ခုနှစ်ခုနဲ့ချိတ်ဆက်ပြီးတော့နေဆက်ကလူငယ်ကျောင်းသားတွေတက္ကသိုလ်ပညာဆက်ပြီးသင်နိုင်ဖို့အဝေးတင်စနစ်နဲ့2009ခုနှစ်ကတည်းကစပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ Egypt သမ္မတမိုဟာမက်မော်ဆီဟာကာကွယ်ရေးဝန်ကြီးနဲ့စစ်ဦးစီးချုပ်2ဦးတို့ကိုယာရုကနေအနားယူဖို့အမိန့်ထုတ်လိုက်ပါတယ်။အခုလိုထိတ်တန်းစစ်ကောင်းဆောင်2ဦးကိုယာရုကနေအနားပေးလိုက်တဲ့အပြင်စစ်တပ်ရဲ့လုံပိုင်ခွင့်တွေပေးထားတဲ့ဖွဲ့စည်းပုံပြင်ဆင်ချက်တွေကိုလည်းသမ္မတအမိန့်နဲ့ပယ်ဖျက်လိုက်တဲ့အကြောင်းသမ္မတပြောခွင့်ရသူကဩဂတ်လ12ရက်နေ့ကနိုင်ငံပိုင်ရုပ်သံကနေကြေညာသွားပါတယ်။ကာကွယ်ရေးဝန်ကြီးဟူစိန်တန်တဝီနေရာမှာတော့ကာကွယ်ရေးဝန်ကြီးအဖြစ်ဒုဗိုလ်ချုပ်ကြီးအဗ်ဒယ်ဖာတာအယ်ဆစီနဲ့အစာထိုးလိုက်ပါတယ်အီရန်နိုင်ငံမှာစနေနေ့ကပြင်းထန်တဲ့ငရင်ကြီးနှစ်ခုဇက်တိုက်လှုပ်ခတ်ခဲ့တဲ့အတွေ့အသက်သေဆုံးရသူပေါင်းဟာ300ကျော်သွားပြီဖြစ်ပါတယ်အသက်ရှင်ကျန်ရသူတွေကိုရှာဖွေကယ်တင်ကြဖို့ကူညီကယ်ဆယ်သူတွေကပန်ကြားနေကြပါတယ်စနေနေ့နေ့ကင်းပိုင်းမှာပြင်းအားမဂနီကျူအဆင့်6.4နဲ့6.3ရှိတဲ့ငရင်နှစ်ခုဟာမိနစ်ပိုင်းမဲ့ခြားပြီးတော့လွတ်ကပ်ခဲ့တာပါငရင်တန်ကြောင့်ထဘရစ်မြို့အနားမှာရှိတဲ့ကြေးရွာအများပြားမှာအဆောက်အဦတွေမြေပေါ်မှာပြားပြားဝစ်သွားကြသလိုပျက်စီးဆုံးရှုံးမှုကလည်းအတော်ကြီးကိုကြီးမားခဲ့ပါတယ်အမေရိကန်ပြည်ထောင်စုကတော့အီရန်ပြည်သူတွေအတွက်အကူအညီပေးဖို့ကမ်းလှမ်းခဲ့တယ်လို့ဝမ်းနည်းကြေကွဲကြောင်းကိုလည်းပြောကြားခဲ့ပါတယ်VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုမနေ့ပိုင်းပြင်ညပိုင်းမှာလည်းထပ်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေ့ကြပါစေရှင်။ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။